မြန်မာနိုင်ငံနေကြတော့တစ်ဆုနေတဲ့ပိုင်းတော့ရှိနေတာမို့နော်တစ်ဆုနေမယ်ဒါမဲ့အရင်ကားတဲ့ဆိုင်ရင်နော်တူတူတူပဲပြောရဲဆိုအရင်ကားတဲ့ဆိုင်ရင်တော့ဟိုခြေလမ်းနေတော့တလန်းတလန်းရှိနေပြီပေါ့အဲ့လိုပဲပြောရမှာပေါ့နော်အဲ့တော့ခြေလမ်းနေနောက်ထပ်ဘိုးတော့စစ်စစ်လေးနဲ့သွားနိုင်အောင်တော့အလုံးမှာတောင်းဝန်ရှိတယ်လို့ပဲမြင်တယ်လေမြန်မာနိုင်ငံအရေးအရေးမရရှိတော့ဘူးအရေးရောက်ပြီလို့လုပ်ချင်နေကြရအောင်လုပ်နိုင်တဲ့နီးလိုက်တာအများကြီးရှိတဲ့အထက်မှာအလိုအားယုံကြည်မှုတွေကောင်းကောင်းတည်ဆောက်သွားနိုင်တယ်ဆိုရင်တော့မြန်မြန်လေးပူရမယ်လို့ထင်တာပဲနေကြရမြန်မြန်ရည်ကောင်းလीပေါ့ဗျာနော်နေကြရမြန်မြန်ရည်ကောင်းလीပဲနော်အဲ့ဒါတော့ကျွန်တော်ဒီတွင်ဒီတွင်နေကြရမရတာနေပေါင်း60ကျော်90နီးပါးရှိပြီနော်29ခုနှစ်လောက်ကလေးကစတာပါเนาะအခုချိန်ဆိုရင်တော့ဟဲ့ကျွန်တော်မွေးကြရပေါ့ကျွန်တော်1949ခုနှစ်မှာမွေးတာပေါ့မွေးကြရဆင်းနဲ့မွေးလာတာပေါ့เนาะအဲ့တော့ညဉ့်ညကြီးကတော့မြန်မြန်ရလीကောင်းလीပါပဲမရသေးပါဘူးเนาะမရသေးပါဘူးနိုင်ငံရေးအခြေအနေတွေလူညုံရေးအခြေအနေလိုအပ်ချက်ရတမတော်ကတဖက်သက်အပြစ်ခတ်ရစဲပြီးလို့ရှိရင်အလားအလာကောင်းသွားမယ်တိတ်ကောင်းသွားမယ်ဆိုတော့မျောလင့်ပြီးတော့ငင်းငင်းကြီးကိုမျောလင့်ပြီးတော့ဆောက်ရကြတာအဲ့လိုဆောက်ရတဲ့အခါမှာတက်မတော်ကတော့နိုင်ငံနဲ့လူမျိုးလူညုံရေးအေဂျင့်တာယာကြီးအတွက်သူ့မှာရှိနေတဲ့လုံနိုင်စွမ်းအားတွေကိုချိုးနှိမ်ပြီးတော့တဖက်သက်ငင်းငင်းကြီးဆိုတာကိုကြီးညာပြီးတဲ့တကယ်ဒါအားလုံးသိတယ်သတင်းဌာနတွေရောပြည်သူလူထုအားလုံးသိတယ်ဒါပေမဲ့တကယ်ဆောင်ရွက်တဲ့အခါမှာထင်တယ်လို့ဖြစ်မလားဒီလက်ရှိဖြစ်ရှိနေတဲ့အနေဒါရပြောရင်တော့ကျွန်တော်တို့ဆယ်ဘွဲ့ပဲလက်မှတ်ထိုးထားပြီးသေးတာပေါ့အဲ့တော့ဆယ်ဘွဲ့သာတော့ညီညာရင်ရရှိတာပေါ့ကြာနဲ့လက်နဲ့ကိုင်လက်မှတ်မထိုးသေးတဲ့အဖွဲ့ကိုဘွဲ့အရေးပါတဲ့လူတွေလက်ပါနေတော့အဲ့ဒါတွေကမထိုးသေးသေးတော့အဲ့ဒါကတော့မရနိုင်သေးဘူးပေါ့လေငင်းညာရင်ကိုလွားကြတဲ့ဒူရီရဲ့ရင်မထက်ကအဖြေအပူတိကြလိုက်မယ်ကျွန်တော်တို့ကအလောက်အဖြေမပေးနိုင်ဘူးဘာလို့ဆိုတော့ငင်းညာရင်ကိုသူတို့ဖန်ဒီမှာရမှာကျွန်တော်တို့ကပတ်မိုးပေးလို့ပဲရမှာတော့သူတို့ငင်းညာရင်ကိုဘလောက်ရာခိုင်နှုန်းတက်လာမှဆိုသူတို့ပုံမှာပဲမတည်တယ်ဆိုတော့ငင်းညာရင်လုပ်ငန်းပြန်ကခဏတက်နေတယ်ဆိုလို့မရှိဆက်သွားတယ်ဒီမှာဒီရမြောက်ဆက်အပိုင်းလေးမှာအဲ့ဒါလည်းပြိပခါရှိတယ်ဆိုတော့တပီလုံးရခိုင်နှုံးနဲ့တွက်လို့ရှိရင်တော့ငင်းကြရေးအပီးပွင့်ရနေတဲ့ဒေသတွေလည်းဥပမာဒီနေ့ပွဲလို့ဒီနေ့ပွဲမှာကရင်နဲ့ထိုင်းနယ်သားကရင်ပြည်နယ်တစ်ချိန်တော့နှစ်ပေါင်းသုံးတဲ့တော့အင်မတန်ပြင်းထန်တဲ့ပြိပခါတွေရှိခဲ့ဘူးတော့ဒီမှာပြပြရည်ရဆိုင်မှာနိုင်ငံရဲ့ပြည်ပွင့်နဲ့တွေ့ရတာဒါကစာပြန်မှုမှာဖြစ်ပြီးတော့တန်တဲ့အပိုင်းဖွဲ့တယ်လည်းမကြဘူးဒီလိုဒီသားအလိုက်နိုင်ငံကိုမျိုးဖို့စိတ်ဝင်စားပြီးတော့ဆွေးနွေးပွဲမှာလိုက်ပါလာမယ်လို့မြင်ရတာအခုက